ยตากีโคตอเนเฮซูปิซาชิคริโอมะเมลาปะปัวกะญออะทาอะตากะโตดัวเจจะเลนะเมนะหูยัวอุตุบามุทุลุมะเขลุนะเมนะหูยัวอุกเวบามุทุเลมะเขเลปะกะพาดะกะซายวากิกะทาลีลูกาอะซอรุนุยอะซาโฟซัสซิคุตุลาลุชิคุยเยกะพาตุลาเยชิเนတော်မတာတကပါပါရီရှဲတကခေကိုယေရှုတိသောအကအော်တာတော်အော်လို့တော်လဲနေဝလာပါရီရှဲအဟိပူတော်စင်တော်သနေဝလာမေလာတင်နေလို့တော်ကွာကွာပါတတဲ့ပါဖိုးပုံမှုအိုလဲဝေကူတကနေသိညာလန်အစင်တော်သနေအသာလောပါပါရီရှဲအဟိပူတော်ဟက်ဆိုဘလောလဝါတပလောအိုတော်တန်နမူတော်ဆတ်ထလအကလဘူတော်အခော့တော်ဟော့ဝဲတော်စေကွေအခော့လအမေထီတော်သူကွေလာအခုစုတော်နမှုအခေါ်တော်ဖူဝဲလာတန်နမှုလားတော့ပါပါရီရှဲလောက်ကော်တကနေထိပါတော့စီဝဲလာအတာကိပူအဝဲတကယ်မိမိဝီတော်ပုံမှုလာထောပါတကယ်မိပွားဒီလေဒီလေကစီညာတိပဲလားအကိဒီဤမိပွားတတဲ့ပါဖို့လားတော့ယေရှုကတူဆက်တာတော်စီပါအောင်စောရှိမို့ဟယေကတူတာတော်နာအလောအဝဲတဘောလားတော့စီဝဲတာကတူတာတကိစရာဟစေကစားတကအစီအိုလဲပွားခီကအလောအဝဲတကဇန်နရီရဲ့ကရတော်အဝတ်တကာရက်စီလို့ပွာတဖာကနေဆေးလအကလိုကေရောတို့ဘာတော့ပလတ်ကွေပဲခီးကလက်လို့မိမိဒီနေတော့အဝတ်ခီးကနေကဲ့အော်တို့တကိဖဲလက်တကာလေစီပါရတကိတော့ဆော်ရှိမို့ကတူဆက်တာတော့စီရတာယေဆုကမို့လားအပလတ်ကွေအတလက်အားတကိတကာလို့တော့စီပါအောင်နစီညော့တာပါလီတော့ခါကောသာစုပုံမှုအိုးတော့စီပါဆော်ရှိမို့ပုံမှုတကာဤမတိစိတ်ကွာယဟန်နေလနေဟိဘူတော့ထီလာယခော့ကောဒီပါရပါမိမိပုံမှုသေးကူရခေါ်လာအမေတီဒေါ်ထူကူဝဲလာအခုစုလောနေတတ်ဤနေတနမှုပါရပါမိမိပုံမှုလဲ့ရဟဲနူတေလီလီနေနေမှုရခေါ်ဒေါ်တဆိုတေပါဝဲပါနေတတ်ဤနေတဖူပါရခေါ်လာစိုးပါမိမိပုံမှုနေပုံမှုဤဖူရခေါ်လာစိုးနမှုလောမာသာဒီနေတော့ယစီပနာဤအတတဲပါလားအာနေပလလီဝယ်လီအကေဒီမဲ့အဲ့ဝဲတို့မှာတော့မိမိပွာလာတာပလောက်လားအစကကဲတာစကစီကောတော့စီပါပုံမှုနေနတတဲ့ပါပလာလီတော့ပွာလာအစ်စ်နော်သနေခုလဲမေလာချီတဖာနေစီဝဲလာအတာကိမှုပွာလာပလတ်စစ်ကောတတဲ့ပါတကယ်မိမတတကလည်းတော့ယေစုစီပါပုံမှုနတနာဥကေခောက်ကေဒီနာလီကေမှုမှုတကေပတာအိုမူဘူးတာလပပမာဒီပုံမှုတကအစိုးပွာတဲ့ပတော့အဲ့တော့တဲ့ကစားရှိခရီလေအိုဖကောဝရပါပါရီရှဲတာလပါပါရီရှဲနေလီဆိုစီတေဝဒလာအဝသိကဲပါတိတဖလာအပါဆောစခိတာမေပါလာအေတာမေတာတော်လာအကလောကလာရပဲတော့မေပါတိတဖလာခူးကစားရပါအတာမေတာတော်အေကစားရပါလူကစားရပါအသာအဝသိတမေပါတိတဖလာပါကရောကပါတာလပါပါရီရှဲနေတော့ပုံမှုဘဝနေနေဘကတိပါလာအနာဟူဝတ်တဘလော့ခေါ်လာကစားရှိခရီဟဲhello what the old block ko ni omu ni na hu dia ni le la awae a sin nya lo sa la pa parishia hi ni de mil a ka tu lo ba ba sa do awae ta kwa ba da pa parishia de ga ni ata o sa mi mi ko ba kwa lo a ka cha ta o sa le ya yin mi le thi ba do ka sa yishu khri ni ba li a he a sa ka to ni ni no a he cho ku de blo lo wa de blo li a si de ga a he cho de blo lo wa de blo ko ni do ni cho ko mo wa ဘလောလောဝါလာဟဲကြောဝဲနေနေအကမာရမနည်းလဲချုံမလာဝဲခဲခြားဝဲတခြားဝဲပါနော်အတတူအိုမူးနော်လဲအခဲစုကဆရှုခရီအိုနေလားအဟဲစုကဆရှုခရီအိုနေအတတူနေပွဲဝဲတော့တတူတမလာဖာတို့လဲအဝဲအဲ့တော့နောက်တပလောလားနတတဲ့ပါပလာလီအဝဲအဲ့တော့နောက်ဟူပဲတကတူပလက်နေပွာအားကနေအဝဲအဲ့တော့နောက်ဟူတကတူတပလက်နေဘာဆတော့တလပတအိုမူပူပမေအဲ့တော့လပတတဲ့ပါပလာလီနေကစားရှိခွေအိုပလန်တကပါလေဖဲနေလို့ဒီပစီတသို့မှုမစားတဏိညာရင်နေတော့တာဥကေခော့ကီအလောပါလအတေတမေတတော်အလောတာဥကေခော့ကီအလောအိုပလန်နေနပါလေဖဲနေပုံမှုတကိုင်းနေအဟဲတဘလော့ခေါ်နေနေအစင်းညာလောက်သားရအကေပါတတ်တယ်ပါဘူးပါပါရီရှဲစင်းညာအကေပါတတ်တယ်ပါဘူးဘောအိုဖဲနေတိရဖစင်းညာလက်ကေပါတတ်တယ်ပါဘူးနတ်ကီအဟဲစုကစားရှိခွေအိုနေအတမေချာပါမေချာမကျပါဘာမလို့ခေါ်ဝတ်တမေချာလောက်ခေါ်ဘလောအဟဲဝဲနေအစ်ညာဝဲနာလာအကနေတာတမိပြီးရောဒီမဲ့အဟဲတူဘလော့ပါပါရီရှင်းနေချုံမလာတာကိပူနေပါတကယ်မိမိဝီကော်လာတာလဲဝီယူအဖို့ခွာညာရနော်မိအတစ်ညာညာ
กษัตริย์สุครีกตูโคขีกีออตีกว่ากระดาเกี่ยวตากตูรพลเนี่ยเทวใจสอสิมูยกตูได้ดอนอลอกุดบอลดอสิวดากตูได้กีตราสิกษัตริย์กาเสียวแล้วปากขีกาโลเอาไว้ตระกาดนารีเยกยาเอาไว้ตระกาเนี่ยเยสิโลอัตลอกีเวนเนี่ยอาเจโตบาอาเจโตบาอัปลาไว้ขีกาเลยล่ะเนี่ยสิญญาว่าเนี่ยจะทีไม่พอเพลเลตกาเลยเนี่ยกษัตริย์สุครีเนี่ยดูดกี่ละสอสิมูเทวดาละปาละบาตาเปล่าอาตะกี้ตะกานี่นี่ไม่ปอตะกาละอะกะซาเอออะดุกะตะนี่เนาะดอเวคะขอซะแล้วปอมื้อเนี่ยโอ้ดอเตวะจะแลเนี่ยปอมื้อนะตะเดบาปลาลีอะโคเนี่ยนี่ปะตะอมุกุบะเมชุ่มโมละปะตะลุ่มิโอตะคาคาบะเมสิญญาละปะตะลุ่ตะคาคาเมโอเนี่ยปะลุ่มะวะนะกะซาชุกริปะกะบะเฮซุกะซาชุกริโอปะบะเฮรอตะเชนิมุละปะบะเฮรอตะเชนิมุละละกษัตริย์ว่าอตามิตาตอบอเวเฮเวดบล็อกออนเนเนอเวซีนิกษัตริย์ชิปิอคอลมุนิเลเนอเมทีเมบลอนเนอเวมาร์คชอกิเวดาดออคุซูเมวินาเนอมาเซพาเวดาอปลอเลวาดพลเนดออมานมุฮิดอตะฮิญาเนลออคุเนบาซินอทอเฟตาตะคะนเมกเฮซูกษัตริย์ชิคริโอเนนบาอโรตาชันเนตามิเยดอเตลเฮซูกษัตริย์ชิคริโอเนกษัตริย์ชิคริเตจาเลปาลตบุยซะดอวีตาอยู่ตาเคาะแค่ละติตึเฮซูอยู่อุดกีดอยกดูอุบุยซือลออะคนนี่ดอนาเรยาปะตาอมูละปะตาอมูปุเนตะเฮละกะซะชุกรีโออะเฟปะบะกอบะเคซะกะตอเมตะเมวาปะเลละตะลอละปะปาหิปะบะอะลอวะฮอกกุโพนะปาหิปะบะตะกะมะบะอะเวมาเจนนาซีตะเจโพบะชะดอปาละอะมาเจนนาซีตะกะยามละกะยาเนเมกะซะชุกรีโอပေါ်မှုတကယ်အင်းနဲ့အတတဲပါပလနဲ့တမေလားအမာရနောမီပါအဝဲဟေဝရလားတလော့ပါနေလားပေါ်မှုခိရတကပေါ်မှုချာသီတစီခိနီတကအဟဲဆုကဆာရှုခရီအိုနဲ့တခလအဟဲဒီပါနဲ့အဝဲလေဝဲဆုပဟောက်ခုပိုလေဝဲဆုပဟောက်ခုပိုကတိတရာတိဖာနဲ့အတသူတတော်လလီအကလိုချေရတော်လပါအကလေကတဟူစာလလီဘာချတော့အဝဲနာဟူဝဲတာကဆာရှုခရီလေဖလနဲ့တချပါလားကစားရှိကလေးဖက်လန်နဲ့ပါတီတာလည်းချက်တော့သမှုတော့ကကစားရှိကလေးဖက်လန်နဲ့တောက်လို့လို့လာမာတာပုံမှုချာသွေးတစီခီနီတကကြီးအဝဲချုံမလို့တာဒေးတလို့ပါယလုံမင်းနဲ့နဲ့ဥဒါပဲယကလေးစုကစားရှိကလေးကိုအုံးနေလို့အဝဲလည်းလည်းပွာစော်ပါကလည်းနပါစင်ညာလည်းတာလည်းတာပွာချာသွေးနဲ့မေအလိုကနုတော့တကညာလို့တော့လဲပဲလို့လဲပဲတဘလော့ကောနဲ့တမစ်လားအီတကားနဲ့တမစ်လားအလဲသင်းနဲ့ကစားရှိကလေးအခေါ်လာအမေတီပါတယ်တဲ့ကစားရှိပြီဘာထူပါနေရောပါအဝဲလက်ထော်ပဲအခြေကနွေပဲတကျဘောလားအတယ်လားအတနာဘူးယမေထော်ပါအခြေကနွေနေရေကဗလာအခြေကနွေပဲနေမေဝရအပုတ်ဆန့်ချာကြီးလားကစားခွေအကျုံနေပါသေးအခြေကနွေရောချာကြီးချာကြီးလားအလောကကြတော့ပပကညောခြေကလားလက်ထော်ပါဝက်ဘလော့ခေါ်နေကစားရှိခွေတော်ကြလဲမတကထော်ပါရလဲကစားရှိခွေသိညာလော်တိလော်ချဲလဲအစိုးကမောဟာတော့အခုနေတော့နမေအက်တော်လက်ကဆတ်ရှိခရီအစိုးကမောဟာတော့နမေအက်တော်လက်နတာအိုမူးနေနတာချာဘလကွေနမေအက်တော်လက်နတာမလာလလီနဘနဘလမ်တကအိုလနဲ့ဟဲကေဆုကဆတ်ရှိခရီဒီနမေတာဆိုနေဟဲနေတာတော့ပေါ်မှုတကနေနေအဝဲဥတဒတာတသိပါတော့ကဆတ်ခရီတဲတော်ကြလဲပေါ်မှုနတာတဲပါပလလီတဲလဲနတာချာဘလလီပါတဲချိုလဲနတာတဲပါပလလီအခေါ်ပြောနေတာချူတာချာတာမနီနေစာတော့ပါလက်တတဲပါလားပါစရတကပါကနာဟမှုဟေဆုကစားရှိခွေအိုလာအဖိုးပေါ့အစညာပဲအကဲပါကနာဟမှုမမေလနော့ခိုးနေအတခုတဖို့တော့ပါယူတာဖို့ပါအဟဲလကစားရှိခွေအိုလာတမှုလာကိုဤတကအာလိမဟေဝဲလောနော်ဟေဝဲဘဒုနေအခေးကညာကစားရှိခွေတော်လာကဒွိကလို့တော့ပါတော့မာကျယ်ရယဖိုးအိုတချုပါယဖိုးဘတာမအမနာဩကစားခွေကွာလောမဲအဲဒီကလေတတိတဲပဲပါကျဆပ်ပြမလားအကဒါရကီကမမေတဲလဘဟုတ်ဘုတ်လာနေတာလထွိနေတော့ဘာတာလကကြဆောင်တော့ခုပါနှချိုးကုန်းဝကဆတ်ရှိခွေကော်ဝရပါကနာဟမှုတကဲခါချွညာတာလအဖုတ်တပါကနာဟမှုတကဲအစ်ညာဝလဲယမေဟဲနေရိယဖိုးကထုပြတော့လောတော့ဟဲဝဲတော့လခီကတနေနေအတဲကဆတ်ခွေကြလာတာလထွိနေအော်တာလတာလဆူလပလီမောအခုနေတော့ပါကနာဟမှုတဲတာဝနဲ့တာလထွိနေအတလို့ပြောတာပါပါအော့မေဝဲအော်ပါလားအခေါ်ပြန်နေတာဒီတာဖို့ဝဲနေကဆာရှိခရီခါခေါ်တာတော့တဲပါပလက်ပါကြလဲဤတတိဘူပါနာရလာဣသရေလကလာချိုင်ဤပါတယ်ဗျာအေးဟေးအဝဲအိနေပါလာ
เอเฮซูกะซาชุกุโอปาเตอร์กะปาเตอร์ดะกะนี่นี่เนาะเอเฮจอรอตะละอะเวกะมาเวโอรออะตาตุเฮอะนาฮูเวตะบล็อกโคนี่เอเฮลอเอเฮเวลาตะลอละอะตะกรเลบาอาจาบรอดะเวเยเอรอเตนาดิตะจายวาอะเคปวาละกะซาวาปาลอเวโอเฟเลอะกอโอตะลอเฟเลนะตะบะชูโมละตะกอตะเคริเลนะตาโอมูเนกะซาวากะชอเตเลนาดิปาปอมูละอะฮาวอดะกะอิโตลอနတောမှုနမေလောကတာထုဖလေနံပါလေစုတာထုဖလေအက္ကဆာအိုတော့နံပါလေစုကဆိုင်ရှိခရီအိုခီခါတခါနမေသိညာလောနသာလနို့တော့တာချာလေပဟောက်ကဖို့မှာဘလာနာတနေပါနမေချုံမို့လောသာလနတာချာဝဲနေကစီသရမှာဘလာတနေပါနေဟဲကိစုကဆိုင်ရှိခရီအိုဒီနမေတာအိုဟဲကိစုကဆိုင်ရှိခရီအိုတော့နမေလေစုကဆိုင်ရှိခရီအိုနေကဆိုင်ရှိခရီကမှာဘလာနာတော့ကဆိုင်ရှိခရီအစိုးကမောကဟာတော့လာว่าสระระปอมุนเมอะดอแลนะหิโพคอโพนะโพมุโพคว้านะมานะวะอตอมุทุพลันเนนะบะ6หลอดาแลกะซะชุกโยดอเฮซุกะซะชุกโยดอนะหิโพคอโพกะทุพลันเนอะเวเนนะลอกอนะหิโพคอโพทุพลันนะบะเฮซุกะซะชุกโยออนิลอนอยคีปะกะเฮซุกะซะชุกโยออซูกะรานิดอโคนาดอยาปะกะเฮซุกะซะชุกโยออคลีคีย์บอร์ดโบเมเวราปะบะวีทอปะทุสุญะดอပေါ်ဝရကဆိုင်ရှိခွေအခီးနေလားကဆပ်ထွေတဲတာပါလတာမို့ပူအသာလက်ခီးတကကနေမောအညိုးကွေအသာတာဝဲတော့အရှိတော့အတုစုညတော့ပေါ်ယခီးတိမာသက်တစီခူဆာဖို့ခီးစီလူဒီနေစီစုစုပါအပလက်ပေါ်ပါမင်းမို့ပူအသာလက်ခီးတကကနေမောအညိုးကွေအသာတာဝဲတော့ခီးနေထုစုညတော့ပေါ်ယခီးတိတာဂိတဲတပတော့နေဘာခါတော့ပဟဲစုကဆပ်ရှိခွေအိုခေါ်ဖို့လက်ပတတဲ့ပါခေါ်ဖို့လက်ပတချူတချာခေါ်ဖို့လက်ပိဖို့ခေါ်ဖို့အတထုထွေအောပဟဲစုကဆာရှိခရိုခီဂေါတောနောဤခီဂေါတုနေမေဒီသောတော့ဒီကဆာရှိခရိုဝီတော့အထုစုညာတော့ပနိဘတောက်ဥကေခော့ကေဆိုနေဝရဆစ်ကောပဟဲစုကဆာရှိခရိုပဝီတော့ပထုစုညာတော့ဒီသောပါလအဟဲလပလော့ခီတပကနိဘတောက်ဥကေခော့ကေဟောနေတာကတိုထုစုညာနေမေတာကတိုလအမေဝရတာသီလောနကဝီတော့နထုစုညာတော့နကဟဲစုကဆာရှိခရိုစုကရဏီတော့ခုနေနော်နကလော့ခီအဘလော့တဖအဘလော့နလောခီဝိနေခေချေထဒေါသူးမဲ့နတူလကရဏီတော့ခုနေကလာတိခိခိစီနေကလာတော့ပေါ်တော့ပဲယတုသီခူလီယသတော့ခွေလထုစုညာလို့လီပါစယမူလို့ပါစတမိပရပါတလည်းယမူခဲကနေမိလာယွာအဖို့ခွာလဲအဲ့ရတကခေါ်အခုတကခေါ်နေလို့လက်တကိအဝေးခုနေတော့နဟဲစုတဆရှုခရိုအိုကလက်ခင်ဘုဒ္ဓဘောလက်နကထောက်စုကရဏီတော့ခုနေမိနကသီခူတော့ကဆရှုခရိမူခူတော့ကဆရှုခရိဒီတော့ပွားကောမှုသစ်ဖကနေပါဝဲတာတောက်ကိခောက်ကိခောက်လောပွဲတာပါစုကေနာကေတာဖိုသစ်ဖပဟေစုကဆတ်ရှိခရီအိုပဘပဘတာတဲ့ကဆတ်ခရီတန်တဲ့ဘပလာလီနတချာပလာလီနိဖိုခောဖိုထုဖလေလီတနစ်ပတော့ထဲထဲနေပါပဟေစုကဆတ်ရှိခရီကလဲကီဘုတ်ဘောနေဒီတော့ပွားကကထုဖလေတော့ကတာကိနေလောစောစီဘီတဲ့ဖိုခွာသစ်ဖနဲ့ကဆတ်ခရီတဲကြလဲပေါ်ယခိတကိပေါ်ကဆတ်ရှိခရီခိပေါ်ကဆတ်ရှိခရီခိလတာကိမလောဒီတော့ပေါ်ကောမှုသစ်ဖကနေပါကေတမေတာတော်တောက်ကေခောက်ကေဘောအခဲခေါဖလိုလဆောစီဘီတဲ့ဖိုခွာတိရဖပေါ်ကဆတ်ရှိခရီခိခေါဖလိုလအဟဲစုကဆတ်ရှိခရီအိုပါတိကွေဝရအတဖိုတလီအတဖီတမရောဟဲစုကဆတ်ရှိခရီအိုကိုနေတော့ပတိပါလပေါ်ဝရတိရဖပပလူပါဖို့တော့ပနေပါကဆတ်အကိသာတမေတာတော်ဒါပသိညာပါမူခုတ်ဘောမှုနေမေတာမနေလဲပသိညာပါပါခရီဖို့နေဩတော်အဆုကမော်ဒီလဲပသိညာပါပါစုကေနာကေတာဖို့နေကောဘကဆတ်ရွာလဲပါပသိညာပါတာတိတဖာဤပမ်းတော့ခေါပလိုလာအပလေဘော့တစီခီးကနေဟဲဆုကဆာရှိခရီအိုတော့ပေါ်ထောကဆာရှိခရီခီးခုနေလာနာတော့ရပပဟဲဆုကဆာရှိခရီအိုတော့ပေါ်ထောကဆာရှိခရီခီးတော့တာလပပပေါ်ခေါ်တယ်မိပပဝီတော့ပသူစုညာတာပဝဲလောပွာကကနေပါတောက်ကီခေါ်ကေခေါ်နေပွာယူပွာကကနေတောက်ကီခေါ်ကေခေါ်နမေတဝီတော့နထုစုညာတော့ပေါ်ကဆာရှိခရီခီးပါတယ်နလဲမာတာမနီမာတာမူထောကေထောက်တော့ပါတော့မာသဲတစီတအစဘခိစီခေါခိစီခွေသချီပလာတဘူရသာတော့ဝီတာယိုတာခခဲလက်သိသဟဲဆူယိုတ်ကီတော့ရကဒူအိုဘွေစူးလောခီနေရနော့ယိုဘိုလသုလိုတော့မာလိုတာလဲရတကီအဂိဒီယတာစုတော့ယတာဆော့လောယတာလောဒေါ်စုကတိနေတာအိုဘွေလသုစာကောလောအဂိဒီယနော့ယိုဘိုမေအညောတော့ယတာဝီတာယိုမေအဖီလောတဲနေပဟဲဆူကဆတ်ရှိခရီအိုဒီပိုမှုစရာဖိုလပတဒေဘာလပတရှူတာချာလပရှိပခောကူနော်ယခီဖဲစုကဆတ်ရှိခွေအိုလပကသီလထုစုညာလိုတော့ပွားဘူးပွားကကနေပါတောက်ကေခောက်ကေနော်ဟိဖန်နေမေပကမာလိုတာလက်ကဆတ်ရှိခွေအိုဖဲစုကဆတ်ရှိခွေအို
เดี๋ยวจะเลยอสอบคิสิคุยฮีทอยน้อยอยู่โบลสุลุรามาโลดาเลยาตะกีไม่มีแล้วประโยคกลอนนี่เดี๋ยวจะเลยง่ามานี้ติงหรอนี้นักมาตาตาคือก็ส่วนนั่นโลบาอันนี้อักลัวเกลนั่นเมก็เฮสุก็ซาชูครีโอตาเก30ที่ที่อ่านดูนี่ดีสุดนั่นก็มาโลนี่ตาแล้วก็ซาชูครีโอก็ซาชูครีมาดามันรู้หรอก็ซาชูครีมาดาอเมย์พอยต์เตอร์ตะการนี่เนี่ยก็ซาชูครีเลทอสุก็ซาติสัยเอลูหรอกษัตริย์ชุกรีเอกษัตริย์ทิศัยတို့မှာกษัตริย์ชุกรีလက်ထောဘာတုဖစီတတဲလောတော့ဝင်လက်ထောဘာတုဖတဲပါကလက်တမေတာတော့ပါတဲအလောတာကနောဝဲဒီထောလက်ကษัตริย์ทิศัยရလို့အလယ်မှာဘလာပါချာဟဲ့ကီထောလက်ကษัตริย์ทิศัยရလို့အမာတော့လောလာဟဲ့ကီထောလက်ကษัตริย์ทิศัยရလို့အခုနေတော့กษัตริย์ชุกรีတရမာလို့တာလေယာဒီတရလက်အကီထောစုမူခုဘာတာကြော်တော့နေဘာတာကြော်တော့လက်ကษัตริย์ทิศัยရလို့ဒီမဲ့ခဲကီလောတာခဲကီလက်ကษัตริย์ทิศัยရလို့ဘာမျိုးခလခေါ်လာအစုကစတိဆိုင်လာအမေဝရတလူလောတာဆိုင်လာနာတော့ရဖဲစုကစရှိခေဩပကမာလူတလည်းကစရှိခေဩကစရှိခေဝီနော့ယောဘိုဒီလဲဝီပြပါအော်ဂလီယစီယောတူတဲဝရလာနော့ယောဘိုမုကောပဟဲစုကစရှိခေဩပပဟဲကျော်ရပသူစုညာသူစုညာလာပဟဲဝီရနေပလောဘွေလီနေပပလောလည်းကစရှိခေအခေါ်တိမညာတော့ပဝီတော့ကတော့ကစရှိခေအနော့ယောဘိုလာကတူဝီပါအာမင်အဝဲမေတာလာပကဟဲစုကစရှိခေဩတို့ကလည်းရစီတဲဝဲလော်တီလော်ချဲလာမာလိုတာလေးရတကိအကိဒီယသဆူတော့ယသဆော့လာတာနော်သူကတိနေတောက်အုပ်ဘွေလက်စစ်စာဘောလောတတယ်လက်ဖီနော့ခိုးကောပါလက်စစ်စာဘောကောပတောက်မူပမေအဲ့တော့မာလိုနေတာအမိအတော်ဘာမဟဲဆူကစားရှိဖြစ်ကောတော့သူစုညာလက်ပဝီတော်တပိနေပကပါလောလက်ကစားရှိခွေအမေညာတော့ကစားရှိခွေကဟေပါတမအစောလက်ကဆုလို့ပါနေကစားရှိခွေမာတာအာကတလက်အတောက်မူပူနေမေရာအတာသူကပါနေကစားရှိခရီဘာသူကပါခုံးနေတော့ခေါပလိုလားဘာသူပါလက်ကစားသစ္စာရအတူတသူကပါလို့လားဘာသူပါရလို့တာပါခုံးနေတော့အလဲဖက်လက်နေပါမေဘလော့ထိတော့ကေတပါအာကတူရတာပါနာတနာဟုကေပါဟာတသေးဟာတော့ကေပါစီရဲ့ချက်တဲ့ချက်တဲ့ဘူးတော့ကေနောက်ဘက်နမေအက်ဒေါ်တမီခေါ်ဒီကစားရှိခရီကတူလားယိုဟာတစီလူရဲ့ဆော့ဘတ်တစီခီးတို့နေပါလားအစုကင်နာကေရနေတမာလဲယမနေကမာစစ်ကော်ပဲတော့ကမာတာတို့နေရတကေတော့ယကေတော့ဆူရပါအိုလျှက်စီတဲ့ချန်နယ်ကလော့တော့ပတ်တော့လည်းပတ်အောင်မူဘူးနေနာတော့ရပပဟေစုကစားရှိခွေလားပကမာကစားရှိခွေကဲပါလားအကဲရပရယာဝါရီယာဖာတို့တကပွဲရကောကတဲ့ပကဲဝရသတိကဖပွာလည်းအဒူတလားသတိကဖဒီကစားရှိခွေဆိုလို့ဘာစားတော့ပကကွာတီကစားရှိခွေမာတာမနေလားကစားရှိခွေအချာကတော့မေအိုတတိလလနဲ့အကေတော့စုတတိကဖလောက်ပါတရခိုင်နေဘာမလို့ခိုးပြတဲ့တဲ့ဟာညာရစ်ကောလဲတဏိညာရဲ့လဲနေမေတ္တာလည်းအထောပါရဖာချူညာမေတ္တာလည်းအချေပါရေကပါဖာရှုညာယမလိုကဆက်သစ္စာကြီးတလူနဲ့ဝင်နေကဆက်ရှုခရနဲ့အသုတ်လောရာမူနော့အတေတတရာမူနော့နမာတမေဝီဟဲ့ကီထောလည်းယမေညာနမာတမေဝီဟဲ့ကီလည်းယောအေကဆုတ်လုံးနာနလေဖက်လည်းနမူနတလည်းနမာလည်းနဟိဘူးခောဘူးတဖီအောမာအောနလေတလည်းတမာလောဟဲ့ကီလည်းယောကဆက်ခရအဝဲလည်းလည်းကဆက်သစ္စာကြီးနာတရာပပဟဲ့ကီစုကဆက်ရှုခရလတတူပါအဝဲနေမှာတော့ဖဲပလဲတပူလာလာနေတာထုပြတာသပိတရပလာကိုပါလို့နမေဖာတော့လျောစီတော်တူလော်လက်လီမာတာအစတော့လွိဘူးနဲ့ကျော်ယောဟာတဲ့ကျော်ပိတရုနဲ့လျောစီတဲ့ဒီအညောနုအစုံနဲ့ဘာသိလဲတော့သုတာထူဖာလောက်ဒီအညောနုခေါ်ပြောနေအဝသိဒီကဲတော့ဝရလာအလူအလလာအလက်ထောစုတာထူဖာလောက်နေလို့ရတော့ဒီစင်တော့တော့ဘယ်သိတဖာတဏိညာရဲ့လက်တာကြီးခြေကော်တီတာပဟဲလကဆိုင်ရှုခရီအိုလပတကမာပတရှုတချာကောအလပတတဲ့ပါပတရှုတချာကောလပဟိဖို့ကောပကထုပလဲကောအချက်တော့တော်တပတော်ဝီလီခီပတော်တပတော်ပကဝီတော်ပထုစုညာတော်ပခဲစုကစားရှိခွေအိုအချက်တော့ဝနေပပစာတော်ဝီတော်လီမဲ့တကွေးပါပါဘာလဲအဝီလီတဲ့ဘာနဲ့ဟဲ့တူလက်ကစားရှိခွေတော်ပါလော်ပထုစုညာပကစားရှိခွေအမညာတော်မာလို့တာလောမာလို့တာလောမမလူကိုပဟဲလက်ကစားရှိခွေပပမာလို့တာလောအပိစုရဲ့အစဖို့တော်တယ်ဗဒါလားမာသာဒီနေတော့ကဲတော့ပါကွာလို့ယွာဒီဖိုးသာဘူးအစုံနေတကီကစားခရတဲတာမာလို့တာလေယားစပေါ်လို့တော်တယ်လားကွာလို့ကစားရှိခရီကွာလို့အောင်တော့ကစားရှိခရီကွာလို့ပိုက်ပါလက်ကလေးဘလောက်ကစားရှိခရီကေထောလက်ကစားသစ္စာရေလို့အဘာတိပါဆက်တော့လားဘယ်ကွာလို့တာသိပချက်ကတော့လယ်လီဝဲတာလဲအေးဘာတိဖလဲယူခေါ်ဘာတိဖလဲယူခေါ်နဲ့ပချက်ကတော့လယ်လီနတ်ကေပါဘာတိဖနေလို့ပစားကတော့မေးရတော့ဘာတိဖလဲယူဟိဖို့ခေါ်ဖို့ဘောဘာတိဖလဲယူဟိဖို့ခေါ်ဖို့ဘောမေးပါဘာတိဖလဲတကားတကားလဲပြီးဖို့ခေါ်ဖို့ဘောပချက်ကတော့ဝဲနေနေကရလအလလီပပခါတော့လဲယောတော့သူစုညာလေးအခေါ်ပြန်တယ်ပပသိခုတော့ခရပပမူခုတော့ခရလေး
พอแล้ววีเตทุสุญาพายเลเตปานิแฮตุแล้วก็ซาชุกริโอลีไกไม่แฮตุรอมาลุตาแล้วก็ซาชุกริโอลอจาราปวยราปาละโคนาปตอติปานินาปาละอเกวะราตระสมาปตอปาละอเกตาอโพสุเกสาปาปาละอมาระละตาอโพปุเตปาแฮตุแล้วก็ซาชุกรติมัญญาลีมาตาอโพตมาลีนาะมากะมาตตาคุกิซอลีตาละมาวะตัมมวะตมีเนมะนิละอาทุกะปะตัมมวะละตะกานิลีตะกีลอมาตาอูกาแค่ละเนี่ยมือหรอมาชาดอเมกะบะบาทุพะเมคือให้กระบาทุพะเด็ดตั้งมาตาใครไปเมปลอบประธานเนี่ยตาเสือแค่ละเนี่ยโอ้ละตาทุพะเนาะด้วยเนี่ยเฮแล้วก็ใช้ชิคุโอตึงเพลตปตอเลยลีเลยมีเนี่ยเฮเลตเตอร์ตปตอเลยนัตตาเดียบาอ้อนัตตาชูตาช้าก่อนเนี่ยฮิบโกโกตาทุพะก่อนเนี่ยเฮเมตุลีเนาะวิดอนทุสุญญาเนาะเมวิดอเดทุสุญญาเนาะเนี่ยเฮตุแล้วก็ใช้ชิคุโอเลยนั่นไม่ถือแล้วก็สักชิคกี้พายเนี่ยนั่นสิ่งยากนั่นสั่งแล้วนั่นไม่พอเลยก็แล้วเอต้าถือกับพานี่ล่ะนั่นไม่เอต้าถือกับพานี่นั่นโอ้ลีแล้วก็สักชิคกี้พายเขาที่ดอกก็สักชิคกี้พายก็โซโล่ละมันนี่แหละเนี่ยนั่นก็สาระสิ่งยากล่ะถึงแม้นั่นโอ้แล้วก็สักชิคกี้พายเขาที่ไม่เอาล่ะเนี่ยทีมุกโลยัวล่ะนั่นตามุกล่ะแต่หนีบ้านแต่หนีเนี่ยก็สักว่าตาไม่ตาโตก็สักว่าตาสิ่งยากตาคุ้มสิ่งที่พานตาเลิกวินอร์บล็อกอ่ะคนนี้ดอกมอสูเฮลก็สักชิคกี้พายโอ้มอสักชิคกี้พายโซโล่สูเราดีสุดเราซื้อกันมาได้ดูเนี่ยอ่ะทุกทีมองก็ใช่ว่าก็ซื้อมาซื้อกอกันเนี่ยทุกตอนนี้ทุกทีอาเมน